ားလုံးမင်္ဂလာပါရှင်။ပြည်သူများအခုနားထောင်နေတာကတော့မြန်မာ night time story ကျွန်းနဲ့ကားထုတ်လွှင့်တဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်ရှင်။ဒီနေ့မှာတော့ကျွန်မကစာရေးဆရာကြီးမောင်ထွန်းသူဘာသာပြန်သားတဲ့ကဘာကျော်စာရေးဆရာကြီးအိုဟင်နရီရဲ့ဝိထုတို့များတဲ့တပုတ်ဖြစ်တဲ့ပြန်မင်းဆွဲခြင်းဆိုတဲ့ဝိထုတို့တပုတ်ကိုဖတ်ပြပေးခြင်းပါတယ်ရှင်။ကျွန်မတို့ channel မှာအခုလိုမျိုးနေ့စဉ်အသစ်အသစ်များကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မတို့ channel ကလေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။ပြန်ပေးဆွဲခြင်းခမရရဲ့မြင်မှာတော့ဒီကိစ္စကအစင်ချောနေမဲ့ပုံနေမှာပဲဒါပေမဲ့ကြုတ်ပြောပြတာကိုပြီးဆုံးသည့်အချိန်ဆောင်ပြီးနားထောင်ဖို့တော့လိုပါတယ်အဖြစ်ခါရဒီလိုပါပြန်ပေးဆွဲမယ်ဆိုတဲ့စိတ်ကူးဝင်လာတဲ့အချိန်ကကျုပ်တို့နှစ်ယောက်ပေါ့ကျုပ်တို့နှစ်ယောက်ဆိုတာကဘီလ်ဒီစကိုနဲ့ကျုပ်ပေါ့အဲ့ဒီစိတ်ကူးရလာတဲ့အချိန်တုန်းကကျုပ်တို့ကတောင်ပိုင်းဒေသတွင်ကအဘမပြည်နယ်ထဲမှာရောက်နေကြပါတယ်အမှန်တော့ဒီစိတ်ကူးကနောက်တစ်ခါဘီလ်သုံးခဲ့တဲ့စကားသုံးနှုန်းတိုင်းပြောရမယ်ဆိုရင်တော့မကောင်းစိတ်ရောက်ယာယီစိတ်ဖောက်ပြန်ပြီးယူနေတဲ့တကင်တချိန်လေးမှာပေါ်လာတဲ့စိတ်ကူးလိုပဲဆိုရမှာပေါ့အဲ့ဒီချိန်ကအဘမပြည်နယ်ထဲမှာဆက်မစ်လို့ခေါ်တဲ့မျိုးငယ်လေးတစ်မျိုးရှိတယ်မျိုးသူမျိုးသားတွေကတော့ရသမြနဲ့ကိုဘွားကိုတောင်းတတဲ့သမားလူရန်းစားတွေပေါ့ဗျာဘူးနဲ့ကျုပ်ရဲ့လက်ထက်မှာနှစ်ဦးဆက်ရင်းနှီးမြှုပ်နှံထားတဲ့ငွေကဒေါ်လာ600လောက်ပဲရှိတယ်။အနောက်ပိုင်းအီလီနွိုင်းပြည်နယ်ထဲကမြို့ပြတည်ဆောက်ရေးလုပ်ငန်းမှာကန်ထရိုက်ရမယ်ဆိုရင်ကျုပ်တို့ဖို့ပွားပေါက်တစ်ခုပဲ။အဲ့ဒီလိုမျိုးကန်ထရိုက်လုပ်မျိုးဆိုတာကလည်းကလိန်ကကြီးလုပ်ဖို့အင်မတန်လွယ်တဲ့အလုပ်မျိုးမဟုတ်လား။အဲ့ဒီတော့ကျုပ်တို့အနေနဲ့အဲ့ဒီကန်ထရိုက်လုပ်တစ်ခုကိုဝင်လုပ်ဖို့ကြိုးစားကြတယ်။ဒါပေမဲ့လက်ထက်မှာရှိတဲ့ငွေကမလုံလောက်ဘူးဗျ။ကျုပ်တို့မှာအနည်းဆုံးဒေါ်လာငွေ2000ကျော်လောက်လိုနေတယ်။ကျုပ်တို့ဟာကျုပ်တို့တည်းတဲ့ခေါတဲရဲ့ရှင်းမင်းနေစားလှေကားခုံမှာထိုင်ပြီးအဲ့ဒီကိစ္စကိုဆွေးနွေးကြတယ်။အခုကျုပ်တို့ရောက်နေကြတဲ့ဒေါ်တပိုင်းမျိုးတပိုင်းဒေသမျိုးမှာသားသမီးတန်ရစဉ်အလွန်ကြီးတယ်ဆိုတဲ့အချက်တစ်ချက်ကိုကျုပ်တို့အလေးနဲ့ထားပြီးပြောမိကြတယ်။အဲ့ဒီလိုနဲ့ဒီတစ်ချက်ရဲ့အခြားခိုင်လုံးတဲ့အချက်တည်းရဲ့အလုံးပေါင်းဆက်စဉ်းစားပြီးပြန်ပေးဆွေးရေးစီမံကိန်းကိုအကောင့်ထဲပေါ်တဲ့နယ်လို့ကျုပ်တို့ဆုံးဖြတ်မိကြတယ်။ပြီးတော့လေဒီလိုရဲ့မျိုးကသတင်းတောက်တွေလွှတ်နိုင်တဲ့သတင်းစာတိုက်တွေမရှိဘူး။ဒါအပြင်ကျုပ်တို့ရဲ့နောက်ကိုခြေရခံမိလိုက်နိုင်တဲ့ရဲရဲရှိကောင်းတွေလည်းမရှိဘူး။ဒီရဲ့မျိုးမှာခတ်ထုံထုံရဲချက်လောက်ကလွယ်ပြီးတွန်းကျင်ပါနေတဲ့ရဲမျိုးကရှိတာမဟုတ်ဘူး။အဲဒီတော့ကျုပ်တို့လှုပ်ဖို့စိတ်ကူးထားတဲ့လှုပ်ဟာအောင်မြင်ရမယ်လို့ယူဆရတယ်။ကျုပ်တို့ကစမစ်မျိုးပေါ်ကအထင်ရှားတဲ့ပုံကိုတယောက်ရဲ့တူဦးလေးတော်သားကိုပြန်မင်းဆွဲဖို့ယူလိုက်ပါတယ်။အဲ့ဒီလူရဲ့နာမည်ကအီဗန်ဇာဒေါ်ဆက်လို့ခေါ်တယ်။အဖေလုပ်တဲ့လူကလေးစားလိုက်တဲ့လူတယောက်ပါ။ဂုဏ်သီးလည်းရှိတယ်။စီးစင်းနဲ့လည်းတိတ်ကြည့်ပြီးအလွန်ပြင်းထန်ကြက်တဲ့လူတယောက်လို့နာမည်ကြီးတဲ့လူပါ။သူကပစ္စည်းတွေကိုအပေါင်ခံနေ။အပေါင်ပစ္စည်းတွေကိုများရအောင်သိမ်းချင်တဲ့ဝါသနာလည်းရှိတယ်လို့သိထားရပါတယ်။သူ့သားချတဲ့ကစနေသားပဲရှိသေးတယ်မျက်နှာမှာမှက်ကြောက်တွေအပြည့်နဲ့သပင်ကတော့နီကြောင်ကြောင်ပြကျုပ်တို့ဒီကောင်လေးကိုအမေးရကုတ်ထားနိုင်ရင်သူ့အဖေကကျုပ်တို့တောင်းတဲ့ဒေါ်လာငွေ2000ကိုကျုပ်တို့ရှေ့မှာဒူးထောက်ပြီးလာပေးမှာပဲလို့ကျုပ်တို့တွက်ကြတယ်ဆမစ်မြို့ရဲ့နှမိုင်ခွန့်ကွာမှာတောင်းတလုံးရှိတယ်တောင်လုံးကိုထင်းရွှေတော်တွေကဖုံးနေတယ်အဲ့ဒီတောင်ရဲ့နောက်ဖက်မှာကူတလုံးရှိတယ်ကျုပ်တို့ကစားနပ်ရိက္ခာတွေကိုအဲ့ဒီကူထဲမှာတို့လောင်ကြပါတယ်တညက်နေခင်နေဝင်ချိန်မှာကျုပ်တို့ကမင်းရဲ့ထားနဲ့ဒေါ်ဆက်ရဲ့အင်ရှိကဖြတ်ခဲ့ကြပါတယ်။ခြေထိတ်ကလမ်းမပေါ်မှာရှိနေတယ်။သူ့ဝင်ရဲ့မျက်နှာချင်းဆိုင်ရှိမှရှိနေတယ်။ချင်းစည်းရနာကကြောင်ပေါင်းစာလေးတစ်ကောင်ကိုချောက်ခဲရီကလုံးမီကလုံးကောက်ပြီးလမ်းပြနေတယ်။ဟဲ့ခြေထိတ်လို့ဘယ်လေကလမ်းခေါ်လိုက်တယ်။မင်းတကြောင်တထုတ်မလို့ခြင်းဘူးလား။မင်းရဲ့ထားကိုမစည်းခြင်းဘူးလားလို့မေးတယ်။ကောင်လေးကအပြေမပေးဘူး။ဘီလ်ကမှုန်တီတီမျက်နှာထားနဲ့မဆောင်ထိုးပြီးကြည့်နေတယ်။ဘီလ်ကတော့ကြုတ်ပတ်လက်ပြီးမစ်စတဖတ်မိပြတယ်။ပြီးတော့ဒီကုန်ကြစီအတွက်သူ့ဖိုးကြီးရှိကဒေါ်လာ900တိုးတောင်းကြတာဗောလို့လေတန်းတိုးတိုးနဲ့လမ်းပြလိုက်ပါတယ်။ကျုပ်တို့ကောင်လေးကိုဝိုင်းဖန်ကြတယ်။တဲပြီးမချောင်ဘူးပြော။ဝုန်းဝင်တကောင်နဲ့နဘန်းသက်ရတယ်လို့ပဲ။နောက်ဆုံးမှာတော့သူကိုကျွန်တော်တို့နှစ်ယောက်ဝိုင်းချုပ်ပြီးမြင်းလဲပေါ်တင်နိုင်ခဲ့ကြတယ်။ကျိုးတင်စီစဉ်ထားတဲ့အတိုင်းကျုပ်တို့ကသူ့ကိုမြင်းလဲနဲ့တင်ပြီးဂူစီကိုခေါ်လာခဲ့တယ်။ညမို့ချုပ်လို့အမောင်တို့ဖုံးသွားတဲ့ချိန်မှာတော့ကျုပ်ကမြင်းလဲကိုမောင်းပြီးဂူနဲ့သုံးမိုင်လောက်ကွာကရွာစီကိုလာခဲ့တယ်။
မင်းလဲကအဲ့ဒီရွာကငှားလာတာဗျမင်းလဲကိုပိုင်ရှင်လက်ထက်မှာအပ်ပြီးတော့ကျုပ်ကတောင်တန်းဘက်ကိုတယောက်တည်းအေးအေးဆေးဆေးလမ်းလျှောက်ပြီးပြန်လာခဲ့တယ်ကျုပ်ပြန်ရောက်သွားတဲ့အချိန်မှာဘီလ်ကကောင်လေးကိုဖမ်းတော့ကရထားတဲ့သူ့ကိုယ်ဘဝဒဏ်ရာတွေကိုဆေးပလတ်စတာကပ်နေတယ်ဘူဝါကကြောက်တုံးကြီးရဲ့နောက်မှာတော့မိဖို့တဘူကမိတော့တွေထင်းထင်းတောက်နေတယ်ဟိုကောင်ကမိဖို့ဘေးမှာထိုင်ပြီးမိဖို့ဖို့တင်ထားတဲ့ကော်ဖီအိုကိုကြည့်နေတယ်သူရဲ့ကောင်ကသမင်းကြီးကြောင့်ကြကြမှာတော့ကျွန်းနဲ့ပတ်ထားတဲ့ငှက်တောင်းနှစ်တောင်းကိုမြင်နေရတယ်။ကျွန်းဝင်တော့ကောင်လေးကသူ့လက်ထက်ကဒုံနဲ့ကြုတ်ကိုချိန်မိအောင်လိုက်တယ်။ဟိတ်ပိုဟက်ဖြူကလွင်ပြင်းမှငါပြင်းကွာ။ငါလိုလူနီခေါင်းဆောင်ကြီးရဲ့စကန်းတဲ့ကိုမင်းဘာလို့ကြွကြော်ပြီးဝင်လာတာလဲကွာတဲ့။ကျုပ်ကကြောင်မီးလဲကြည့်တော့ဘီလ်ကလမ်းပြောတယ်။အခုတော့ဒီကောင်ကအသားကျသွားပြီးအားလုံးโอเคပဲတဲ့။သူကဘောင်းမီကိုလိုက်တင်ပြီးသူမျိုးတကြီးပေါ်ကဒဏ်ရာအပေါက်ပြဲတွေကိုကြည့်နေတယ်။ပြီးတော့ငါတို့ကအင်ဒီးယားလုပ်တန်းကစားနေကြတာကွ။ငါကသားမွေးမှုဆိုဟန့်လုပ်ရတယ်။ငါကလူနီခေါင်းဆောင်ရဲ့သုံးပန်းပေါ့။မနှက်ပြဲမနှက်မိုးလင်းရင်သူကငါရဲ့ဥကောင်းကုံကိုခွန်ခွာရမယ်။ဒီကောင်လေးကွာတော်တော်ချေပြင်းတာပဲ။အကြီးအကျယ်ဒဏ်ရာအောင်ကန်နိုင်တယ်ကွလို့ကျုပ်ကပြောပြနေပါတယ်။ခြားတဲ့ကြည့်ရတာတော့သူ့ဘဝမှာပြောစရာကောင်းတဲ့အချိန်တစ်ချိန်နဲ့တွေ့နေတဲ့ပုံပဲ။ဂူတကူတဲကစကန်းချနေတဲ့ဖြစ်ခါသူအချင်းစားဖြစ်နေတယ်ဆိုတာကိုမေ့သွားအောင်လှုပ်ထားပုံပေါ်ပါတယ်။သူကကျုပ်ကိုကြည့်ပြီးဝန်ပြန်လုံလို့နာမည်ပေးတယ်။ပြီးတော့ကျုပ်ကိုစပိုင်းနဲ့သူ့ရဲ့စိတ်တီတော်တွေပြန်လာရင်နေထွက်တာနဲ့တပြိုင်နက်ကျုပ်ကိုတစို့ထိုးပြီးမိဖုတ်ခင်မယ်လို့လည်းကြိမ်းပေါက်နေတယ်။အဲ့ဒီနောက်တော့ကျုပ်တို့ညစာစားကြတယ်။ဟုန်ကနာလေးကတော့တကယ်အစာသေးရပါပဲဗျာ။ဝပောင်ရောက်တယ်။ပေါင်မုံနေနဲ့ဟင်းရီတွေကိုသူ့ပါဇက်ထဲအပြည့်ထိုးသိပ်ပြီးပလုတ်ပလောင်စားနေလိုက်တာဗျာ။တကယ်တရေမရေပဲ။အဲ့ဒါလို့စားတော့ဝါမျိုးနေတဲ့ကြာကပဲသူ့ပါဇက်ကအငိမ့်မနေဘူး။တောင်စင်ရေမြတ်ပောက်တက်ကြရစကားတွေပြောနေသေးတယ်။ဒီနေရာကိုကျွန်တော်တော့ဟာသဘောကြားတယ်သိလား။အရင်တုန်းကဒီလိုနေရာမျိုးကိုတခါမှမရောက်ဘူး။ကျွန်တော်ကကျောင်းထဲအမကိုသိမ့်မုံနေဗျာ။အလကားလုပ်တယ်ပါဗျာ။ဟိုနေ့ကသိလားအတော်ရဲ့ကျုပ်ဦးတွေကိုအတွက်ဒီကစားဖြစ်တယ်ကျွတ်တွေကတော်တော်တောင်းကျမ်းတာပဲဗျာဒီနားကတော့ဟုတ်ကြီးရဲမှာတကယ်လူရိုင်းစစ်တွေရှိလားဟင်းရင်းနေနဲ့ထပ်ပေးပါအောင်ဗျာတစ်ပင်ကြီးကလှုပ်တို့လေးထိုက်တာလားကျွန်တော်တို့မှာခွေးပုတ်စ9ခေါင်အောင်ရှိရဲဗျာခမရနှာခေါင်ကြီးကဘာဖြစ်လို့ဒီလောက်နေရဲနေရတာလဲဟန်ရဲ့ကျွန်တော်ဖေကငွေတွေအများကြီးရှိတယ်သိလားကျွန်တော်ကကောင်းမလေးတွေဆိုရင်လုံးဝကြည့်မရဘူးသိတ်ကိုမြင်တတ်တယ်ဒီမှာကျွန်တော်တို့ဖွားပြုတ်ကြီးတွေကိုဖမ်းမိရင်ကျိုးနဲ့ဖမ်းရတာဗျာသိလားနွားထီးကြီးတွေကအော်ဒါသလားလေမော်သေးတွေကဘာလို့လုံနေရလဲခမရတို့ဒီကူထဲမှာအိတ်ဖို့အိယာတွေကရှိရလားကျွန်တော်တို့သိတဲ့ကောင်လေးတယောက်မှာခြေချောင်းချောင်းချောင်းနောက်ရှိတယ်ကျုပ်တို့ရွေးကြတော့စကားပြောရတယ်နော်မြောင်းနဲ့ငါကြတော့ဘာလို့စကားမပြောတာလဲတစ်ဆက်နှစ်နှစ်ရအောင်ဘာလို့ဘာနဲ့ပေါင်ရမလဲတကယ်ပါပဲဗျာစကားတွေကိုပြောလိုက်တာများရှားထွက်ပြီးအသက်ထွက်သွားမဲ့အတိုင်းပဲဒီကြတဲ့ကပဲသူ့ကိုယ်သူလူနီတိုင်းကောင်းဆောင်ဆိုတာတတိယပြီးထင်ရမြင်ရတွေရှောက်လုံနေသေးတယ်သူရဲ့ဒုတ်ရိုင်ဖယ်တနက်ကိုကောက်ယူပြီးဂူဝါကိုရှောက်သွားလိုက်ဒုတ်တနက်နဲ့လူဖြူတွေဝင်လာရင်စီးပြစ်ဖို့ချင်းလို့ချင်းနဲ့မျက်စိကိုနောက်နေတာပဲတခါတလေမှာတော့မျက်စိစလိုလုပ်ပြီးလက်ပတ်ပြင်းနေပါတယ်ဗဇက်ကလည်းအိန္ဒိယန်တွေအော်သလိုအော်လိုက်သေးတယ်သူအော်လိုက်ရင်တောင်းမွေးမုံဆူဟန်ကတုန်လှုပ်သွားတယ်အမှန်တော့ဘီလ်ကဒီကောင်လေးကိုစားတွေ့ကလေးကလန့်နေတဲ့သဘောရှိပါတယ်လူနေကောင်းဆောင်ကြီးအင်ကိုရောမပြောင်းချင်ဘူးလားလို့ကျုပ်ကမေးလိုက်ပါတယ်ဟာဘာလို့ပြန်ရမှာလဲလို့သူကပြန်မေးတယ်အိမ်မှာတိတ်ပြော်စရာဘာမှမရှိဘူးကျွန်တော်ကကြောင်းတက်ရတာကိုလည်းတိတ်မုံလားဗျကျွန်တော်ကအခုလိုစကန်းထွက်နေရတာကိုကြိုက်တယ်ကျွန်တော်ကိုအိမ်ပြန်မဖို့ပါနဲ့မွေမြဲလုံးရဲ့တဲ့အခုချက်ချင်းတော့မပို့သေးပါဘူးကွာငါတို့နဲ့အတူတူဒီကိုယ်ထဲမှာတော့ခဏတစ်ဖြုတ်နေလိုက်အောင်ပေါ့လို့ကျုပ်ကပြန်ပြောလိုက်ပါတယ်အဲ့ဒီတော့သူကကောင်းနေပြတဲ့ကျွန်တော်အခုလိုမျိုးမနေခဲ့ဘူးတိတ်ကိုပြောတာပဲဗျာတဲ့ကျုပ်တို့ည7နာရီလောက်မှအိယာဝင်ကြပါတယ်။ဆောင်ကြီးတွေကိုဖြန့်ခင်းပြီးလူနီခေါင်းဆောင်ကြီးကိုကျုပ်တို့နှစ်ယောက်ကြမ်းမအိခိုင်းနေ။ဒီကောင်လေးထွက်ပြေးမှကိုကျုပ်တို့မစိုးရင်ရတော့ဘူးပေါ့ဗျာ။ဒါပေမဲ့ဒီတရေလေးကြောင့်ကျုပ်တို့နှစ်ယောက်စလုံး3နာရီကြာလောက်မအိကြရဘူး။တရေလေးကခုန်ခုန်ထပြီးသူ့ရဲ့ဒုတ်ရိုင်ဖယ်နဲ့ဝင်လာတဲ့ရန်သူတွေကိုတထိုင်တိုင်းနဲ့ပါဇက်တနက်ပစ်နေတာပဲဗျ။သူတနက်ပစ်တိုင်းကျုပ်နဲ့ဘီလီနားတွေကဦးနေတာပဲ။သူကတော့စိတ်ကူးရဲ့အိမ်မက်ထဲမှာရန်သူတွေနဲ့အကြီးအကျယ်စော်နေတာပေါ့
ကျိုးထွက်ကတော့ဘလို့လုပ်ပြီးအိပ်ပျော်ရတော့မှလဲ။နောက်ဆုံးမှာတော့ကျုပ်ကအိပ်ပျော်သွားတယ်။အရှင်လွန်အားကြီးလို့အိပ်ပျော်သွားပေမဲ့အိမ်မက်ကဘယ်ကောင်းမှလဲ။အိမ်မက်ဆိုးတွေပဲမှတ်နေတယ်။အိမ်မက်ထဲမှာကျုပ်တို့ပြန်ပြီးဆွဲခံရတယ်။ဆွဲသွားတဲ့ကောင်ကသပင်နီနီနဲ့ပင်လယ်ဓားများတယောက်ပြ။သူကကျုပ်ကိုသပင်တပင်မှာကပ်ပြီးတန်ကျိုးနဲ့ကြည်ထားတယ်။မနက်မိုးလင်းလင်းကြတော့ဘီလီယော်ဒန်နီကြောင့်ကျုပ်လက်နိုးလာတယ်။ကျုပ်ကြရတဲ့အော်ဇန်ဒီကကျောက်လန်တကြားအော်တဲ့အတန်လားပြိုလို့ရွှင်လို့အော်တဲ့အတန်လားအိန္ဒိယနေကိုစစ်တိုက်တဲ့အခါအော်တဲ့အတန်လားခွဲခြားလို့မရပါဘူးဗျာဘလိုပဲဖြစ်ဖြစ်ပေါ့လေအော်ဇန်ကတော့ကျောက်စီရအတွက်ကောင်းတာပါပဲကျုပ်ဟာအိပ်ပျော်နေရကလန်နိုပြီးခုန်ထားလိုက်ပါတယ်လူနေကောင်းဆောင်ကြီးကဘီလ်ရဲ့ရင်မက်ပေါ်မှာခွာထိုင်နေတာကိုမြင်ရတယ်သူ့ရဲ့လက်တစ်ဖက်ကဘီလ်ရဲ့စပွင့်နေကိုတအားဆွဲဆုပ်ထားတယ်ကျင်းတဲ့လက်တစ်ဖက်ကတော့ကျုပ်တို့ရဲ့တာလီတာကြီးကိုကင်ထားတယ်ဗျ။တရဲလေးကဘီလ်ရဲ့ဥကောင်းကုန်ကိုတကယ်ခွာယူတော့မယ့်အနေထားဆိုတော့ဟိုကောင်ဘီလ်ကတအားကြောက်ပြီးတန်ကုန်ခင်းနေတော့တာပေါ့။ကျုပ်ကတရဲလေးရဲ့လက်ထက်ကဒါကိုအတင်းဝင်လို့ရတယ်ဗျ။ပြီးတော့သူ့ကိုသူ့ရဲ့ရာပေါ်မှာအတင်းတွန်းလဲပြေးရတယ်။ဒါပေမဲ့ဗျာအဲ့ဒီချိန်ကစပြီးဘီလ်ရဲ့စိတ်ဓာတ်ကတအားကိုကျသွားတော့တာပဲ။သူဟာအဲ့ရာပေါ်မှာလဲနေပြီမဲ့မျက်စိတွေကလုံးဝမမိတ်တော့ဘူး။ကျုပ်ကတော့ခဏတစ်ဖြုတ်မိကနေအိပ်ပျော်သွားတယ်။မိခင်ဒီနေ့မနက်နေထွက်တာနဲ့တပြိုင်နက်ကျုပ်ကိုတစို့ထိုးပြီးမိရှွတ်တက်မယ်လို့သူပြောထားတဲ့ဟာကိုလည်းကျုပ်သတိရလိုက်တယ်။ဒါပေမဲ့ကျုပ်ကတော့ကြောက်လည်းမကြောက်ဘူးစိတ်လည်းမလှုပ်ရှားဘူး။ဒါပေမဲ့ကျုပ်ဟာလဲနေရကနေထားလိုက်တယ်။ကျောက်တော့တုံးကိုမိပြီးဈေးတံကိုဖွာနေလိုက်မိတယ်။မင်းမဖြစ်လို့အိယာကအစိုးကြီးထားနေတာလဲဇမ်လို့ဘေးကလှမ်းအော်တယ်။ငါလားငါပခုံးနေကနာလို့ပါကွာအိတ်နေမစားထထိုင်နေတက်တာမဲထင်လို့အောင်မမင်းကလူလိမ့်မယ်လို့ဘီလ်ကပြောပါတယ်မင်းကြောင့်နေတာငါသိပါတယ်ကွာဟိုမင်းစားကောင်လေးကနေထွက်ရင်မင်းကိုမီးရှို့တတ်မယ်လို့ချိန်ထားတယ်မဟုတ်လားသူကမင်းကိုတကယ်မီးရှို့မှကြောက်ပြီးမင်းထထိုင်နေတာပါကွာဒီမင်းစားလေးကလည်းမီးချစ်တွေ့လို့ကတော့မင်းကိုတကယ်မီးရှို့မှတေးကြတယ်အေးကွာကြောက်စရာတော့ကောင်းပါကွာဒီလိုတရေလေးတကောင်အိမ်ပြန်ရောက်လာဖို့အတွက်ငွေပေးမဲ့လူမှရှိပါမလားကွာရှိမှာပါကွာလို့ကျုပ်ကပြန်ပြောလိုက်ပါတယ်သူ့လိုမျိုးလူတကာကအော်ကြောလန်လောက်အောင်ဆိုတဲ့တရေတစီလူကောင်လေးမျိုးကမိဘကတိတ်ချစ်တဲ့ကောင်လေးမျိုးဖြစ်တတ်တယ်ကွာအဲ့ဒီတော့တိတ်မဆိတ်မပူပါနဲ့ကွာသူ့မိဘကပြင်ရွေးမှာပါကဲပါကွာမင်းနဲ့ဟိုတရေလေးကအိယာကထားကြပါတော့မနှက်ဆန်စားအောင်ချက်ချက်ပြုတ်ကြအောင်ငါကတော့ထောင်ထိပ်ပေါ်တက်ပြီးထင်ကအောင်မယ်လို့ကျုပ်ကပြောလိုက်ပါတယ်ကျုပ်ဟာတောင်ထိပ်ပေါ်တက်ပြီးပတ်ဝန်းကျင်ကိုလှမ်းကြည့်တယ်။ကျုံမော်လင်ထားတာကတော့ဆမ်မစ်ရွာဘက်ကိုလှမ်းကြည့်လိုက်ရင်ဒုတ်တွေဓာတွေခရင်းတွေကောက်ဆတွေဒဇင်းတွေကင်ပြီးပြန်ပွေးဆိုးတဲ့တရေခန်းတွေကိုလိုက်ရှာနေတဲ့လူအုပ်ကိုမြင်ရလိမ့်မယ်လို့တွက်ထားတာ။ဒါပေမဲ့စိတ်ငြိမ်နေတဲ့ဒေါတောင်ရင်မြေကိုပဲမြင်ရတယ်။လမ်းမှာတော့လားတကောင်နဲ့လဲထုံနေတဲ့လူတယောက်။အဲ့ဒီလူကလွယ်ပြီးလူဆိုလို့တရားမှမမြင်ဘူး။ပြန်ပေးတဲ့နေ့ဟာကောင်လေးတွေရဲ့မိဘစီရောက်သေးပုံမရဘူး။တော့ထဲကတော့တကောင်ကိုဝင်းမလွေဆွဲသွားပြီဆိုတာဘသူကမှသိသေးပုံမရဘူးလို့ကြုံတွေးမိတယ်။ဝင်းမလွေတွေဘက်ကနှကောင်းနှက်မြက်တွေကူညီဆောင်ရှောက်ပေးနေပြီထင်တယ်လို့ကြွေးရပြီးကျုပ်ကတောင်ထိပ်ပေါ်ကနေပြင်ဆင်လာခဲ့တယ်။ကျုပ်ကူတဲ့ကိုပြန်ရောက်သွားတော့ဘီလ်ဟာနယံမှာမှီပြီးထိုင်နေတာကိုတွေ့ရတယ်။အသက်ကိုလည်းခက်ခက်ခက်ခဲရှူနေရတယ်။ဟိုတရေလေးကတော့သူ့ရဲ့အနာမရဲ့နေတယ်လက်ထက်မှာကင်ထားတဲ့အုံသီးတစ်လုံးစာလောက်ရှိတဲ့ကြောက်ခဲကြီးနဲ့ဘေးရဲ့ကောင်းကိုထုမယ်လို့ကြိမ်ပြောင်းနေတယ်။မင်းခွဲကောင်လေးကအယမ်းဆိုတာပဲကွာ။ငေါနောက်ကျော်တဲ့ကိုအာလူပြုတ်ပူပူကြီးလုံထဲတယ်။ပြီးတော့ကျိုးဘော်ကအာလူကိုခြေထောက်နဲ့နင်းချပြတဲ့ပူလုံးလုံးငါမှထွန်းထွန်းကိုလူသွားတာပဲ။ငါမှကလည်းဒေါသဖြစ်ကြနဲ့သူ့နှအုံကိုလက်သီးနဲ့ပြန်ထုတ်လိုက်တယ်။မင်းမှတနက်ပိုင်းမဟုတ်လားဆမ်လို့ဘေးကကျိုးကိုရှင်းပြပါတယ်။ကျုပ်ကချက်ချင်းပဲကောင်လေးလက်ထဲကကြောက်ခဲကြီးကိုလူယူလိုက်ပြီးလှုပ်ပြလိုက်ပါတယ်။ကျွန်တော်ခမည်းကိုအသေးသက်မယ်လို့ကောင်လေးကဘီလ်ကိုလမ်းပြပါတယ်။လူနီကောင်းဆောင်ကိုရိုက်ရတဲ့လူတယောက်မှမရှိဘူး။တကယ်လို့ရိုက်ရင်လဲရိုက်တဲ့ကောင်မခံရမှခမည်းကြီးတရီထားနေတဲ့။ကျုပ်တို့မနက်စာစားပြီးတဲ့ချိန်မှာတော့တရေလေးကသူ့အိတ်ကတ်ထဲကကျိုးတွေနဲ့ပူချီထားတဲ့တရေတစားကိုယူပြီးကူပြင်ဘက်ကိုထွက်လာပါတယ်။ဒီကောင်လေးဘာချင်းယုံလို့လည်းမသိဘူးလို့ဘီလ်ကပြောလိုက်ပါတယ်။ဒီကောင်ကလေးထွက်ပြေးလိုက်မယ်လို့မင်းထင်သလားဆမ်လို့မ
မေးတယ်။ပြေးမှာတော့မပူပါနဲ့ဒီကောင်မပြေးပါဘူးလို့ကျုပ်ကပြန်ပြောလိုက်ပါတယ်။ဒီငနာလေးကြည့်ရတာအင်ကိုခနဲ့ကောင်မျိုးမဟုတ်ဘူး။ဘာပဲဖြစ်ဖြစ်ကွာဒီကောင်နဲ့ပတ်သက်ပြီးငွေတောင်းဖို့ကိစ္စကိုတော့အမြန်ဆုံးစီစဉ်မှဖြစ်မယ်။ဒီခလေးလေးပြောက်သွားတဲ့အတွက်ဆမ်မစ်ရွာထဲမှာလှုပ်ရှားရှားမဖြစ်သေးတာတော့အမှန်ပဲကွာ။ဒါပေမဲ့တခုတော့ရှိတယ်။ဒီငနာလေးပြောက်သွားတာမသိကြဘူးနဲ့တူတယ်။သူ့အိမ်ကလည်းတညလောက်ပြောင်းနေတာလောက်ကိုတော့တိတ်ပြီးအေးထားဖို့မရဘူး။သူ့အတော်တို့ဦးလေးတို့အိမ်နီးနာချင်းတို့အိမ်မှာပဲအိတ်တယ်လို့ထင်နေကြပုံမယ်။အေးလေးဘလို့ပဲဖြစ်ဖြစ်ဒီကောင်လေးပြောင်းနေတာကိုဒီနေ့တော့သိကြမှသိကြတယ်။သိရင်စိုးရင်ကြတော့မှာပေါ့။အဲ့ဒီတော့ဒီကောင်လေးအတွက်ရေကငွေ$2000လာပေးဖို့သူ့အဖေစီအကြောင်းကြားဖို့စီစဉ်ရအောင်။ကျုပ်စကားလည်းဆုံးရောပြင်ကအော်တန်ကြရပါတယ်။အိန္ဒိယတွေဆစ်ရှိတဲ့အခါအော်ဟိလေးရှိတဲ့အော်သမျိုးပြမကြခင်မှာပဲဟိုမင်စာကလေးကဂျိုးကိုသူ့ကောင်းပေါ်မှာဝေယံပြီးဂူတဲကိုပြေးဝင်လာပါတယ်ကျုပ်ကအချိန်နေကိုရိမ့်မိလိုက်တဲ့အတွက်ဘေးကိုခုန်ရှောင်နိုင်နိုင်ပါတယ်ကျုပ်နားထဲမှာဒုက္ခနဲ့မိသန်းကြလိုက်ရပါတယ်ပြီးတော့ဘီလ်စီကဥက္ခနဲ့မိသန်းထွက်လာပါတယ်ကျုပ်တို့လုံးစားလောက်ရှိတဲ့ကြောက်ခဲတဲ့တုံးကဘီလ်ရဲ့ဘဲဘက်နဲ့ရွယ်အနောက်နားကိုဝင်မှန်သွားတာပြချက်ကောင်းထီးရဲဆိုတော့ဘီလ်ကသူ့ရှိကမိဖို့ပေးမှချစ်ဖြစ်လက်ပြေလဲကြသွားပါတယ်။ပကံနေဆေးဖို့တင်ထားတဲ့ယင်းနေဦးလဲမှောက်ကြသွားတယ်။ကျုပ်ကကသောကမျောနဲ့ဘီလ်ကိုဝင်ဆွဲတယ်။သူကိုမိဖို့နဲ့ဝေးရစီသို့အယူတိုက်ခေါ်ဆောင်သွားပြီးသူ့ရဲ့ကောင်းကိုရေအေးတွေနဲ့လောင်းပေးနေရတယ်။တော်တော်လေးကြာတော့ဘီလ်ကသတိရလာတယ်။သူ့နာနာကထွက်နေတဲ့ဘူကြီးကိုစမ်းကြည့်ပြီးငါ့ကိုတယောက်တည်းမထားခဲ့ပါနဲ့စမ်းမြဲဒီပုံတိုင်းဆိုရင်တော့ဒီကောင်ကလေးလက်ချက်ကြောင့်ငါအသက်ထွက်ရပါလိမ့်မယ်လို့ပြောပါတယ်။ကျုပ်ကချက်ချင်းပဲဂူအပြင်ကိုထွက်ခဲ့ပြီးဟိုတရေကလေးကိုဖမ်းပါတယ်။သူ့ရဲ့ပခုံးနှစ်ဖက်ကိုကန်ကန်ပြီးတအားခါရမ်းပြလိုက်တယ်။ဗဇက်ကလည်းဒေါ်ဘွားဘွားနဲ့သူ့ကိုအသက်ကုန်ချိန်မှောင်ဖြစ်တယ်။ခွေးကောင်လေးငါမင်းကိုအခုချက်ချင်းအိမ်ပြန်ဖို့မယ်။မင်းကောင်းကောင်းနေမလားမနေဘူးလားအခုပြောစမ်း။ကဲလေးငါနင်းအုပ်လိုက်ရ။ကျွန်တော်ကကစားတာပဲဗျာလို့သူကပြန်ပြောပါတယ်။ကျွန်တော်ကသူ့ကိုထိအောင်ဖြစ်တာမဟုတ်ဘူး။သူ့ဘာသာသူမရှောင်တတ်လို့ဖြစ်တာပဲ။ပြီးတော့သူကကျွန်တော်ကိုလက်သီးနဲ့ဘာဖြစ်လို့ထိုးလဲ။ခမည်းပြောတဲ့အတိုင်းကျွန်တော်ကိုအိမ်ပြန်မပို့ဘူး။ဒီနေ့စကောက်လုံတန်းကစားခွင့်ပြုမယ်ဆိုရင်ကျွန်တော်တကယ်ကိုကောင်းကောင်းနေမယ်ဗျာတဲ့။မင်းဟာအမင်းဘာလို့တမ်းမဲ့ကစားငါမသိဘူး။ကစားတာကမင်းကြိုက်တာကစား။မင်းကိုထိန်းပေးမယ်မစ္စတာဘီနဲ့မင်းတို့ကြိုက်ရကစားနိုင်တယ်။ဒီနေ့မင်းနဲ့အတူတူသူကပဲရှိမှာငါကဒီနေ့အပြင်ကိုလုံးစီရရှိရတခုသွားလောက်ရမယ်ကဲကွာအထဲကိုပြောင်းဝင်ခဲ့မစ္စတာဘီကိုတောင်းမလိုက်သူ့ကိုထိခိုက်မိအောင်လုပ်မိတဲ့အတွက်ဝမ်းနဲ့ပါတယ်လို့ပြောလိုက်မပြောရင်မင်းကိုချက်ချင်းအိမ်ပြန်ဖို့မယ်လို့ကျုပ်ကပြောလိုက်ပါတယ်ကျုပ်ကသူ့ကိုဘီလ်နဲ့လက်ဆွဲနှုတ်ဆက်ခံလိုက်ပါတယ်ပြီးတော့ဘီလ်ကိုသူ့နဲ့ဝေးရာကိုခေါ်ဆောင်သွားပြီးဂူနဲ့သုံးမိုင်လောက်ဝေးတဲ့ Poplar Grove ရာကိုသွားမဲ့အကြောင်းဆမ်မစ်ရွာဘက်မှာပြန်မဲကိစ္စကိုဘလို့ပြောနေကြရဲဆိုတာစုံစမ်းမဲ့အကြောင်းအသိပေးထားလိုက်ပါတယ်။ဖြစ်နိုင်ရင်ကောင်းလေးရဲ့အဖေဒေါ်ဆက်ရှိကိုဒီနေ့ပဲစပို့ပြီးငွေတောင်းမယ်။ငွေကိုဘလို့လာပို့ရမယ်ဆိုတာလဲအသေးစိတ်ညွှန်ကြားရမယ်လို့သူကိုရှင်းပြလိုက်ပါတယ်။သူကလည်းမင်းသိပါတယ်ဆမ်များမင်းနဲ့ငါအလုပ်လုပ်လာတာကြပါပြီ။ငါအနေနဲ့ကစနစ်တာတို့လက်နာကြောက်တာတို့မဖြစ်ခဲ့ပါဘူး။အခုဒီတရေလေးကိုပြန်ပွေးဆွဲလာတဲ့ကိစ္စမှာတော့ငါတော်တော်စိတ်ကုန်နေကွာဒီတရေလေးကြောင့်ငါယူရပါတော့မယ်ဖြစ်နိုင်ရင်လေငါနဲ့သူ့ကိုနှစ်ယောက်တည်းတော့ထားမပစ်ခဲ့ပါနဲ့ကွာလို့သူကပြန်ပြောပါတယ်ငါတော့မှမကြပါဘူးဖေလျာနင်းလေကင်းလောက်တော့ပြန်ရောက်မှာပေါ့လို့ကျုပ်ကပြန်ပြောပါတယ်လောလောဆယ်တော့ဒီမြင်စာကလေးကိုပြောအောင်ထိမထားလို့မဖြစ်ဘူးကွာငါပြန်ရောက်တဲ့အချိန်ထိတော့ထိထားအောင်မကဲကွာတို့နှစ်ယောက်သာတိုင်ပင်ပြီးတရေလေးဖြစ်စီစာရေးကြရအောင်ဘီလ်နဲ့ကျုပ်ဟာစာရွက်နဲ့ခဲတံယူပြီးစာရေးကြပါတယ်ဟိုကောင်ကလေးကတော့ဆောင်းတစ်ထည့်ခြုံပြီးဂူဝါမှာကင်းဆောင်နေတယ်ဘီလ်ကပြန်ပွင့်ငွေကိုဒေါ်လာ2000မတောင်းပါနဲ့တဲ့ဒေါ်လာ1500လောက်ပဲတောင်းပါတဲ့ကိုအလင်းချိန်ပေါင40လောက်သာရှိရဒီတရေလေးအတွက်ဒေါ်လာ2000ပေးရမယ်ဆိုရင်မိဘတွေတနာစရာကောင်းပါတယ်တဲ့ဒါကြောင့်မို့ကျုပ်ကသူ့သဘောအတိုင်းလိုက်ရောလိုက်ရပါတယ်ကျုပ်တို့ရေးထားတဲ့စာကတော့လူကြီးမင်းအီဗန်နီဇာဒေါ်ဆက်ခမညာကျွန်တော်တို့ဒီလူကြီးမင်းရဲ့သားငယ်အား
ဆမ်မစ်ရွာနဲ့အလွန်ဝေးကွာလာတဲ့နေရာတနေရာမှာဝတ်ထားပြီးဖြစ်သည်။ခမည်းအနေနဲ့သူ့ကိုရှာဖွေမိဆိုပါကတွေ့နိုင်မည်မဟုတ်ပါ။အတော်ဆုံးသောဆုံတော့အကျော်မော်တွေငါပြီးရှာဖွေပါကလည်းတွေ့နိုင်မှမလဲ။ခမည်းရဲ့သားအားပြင်လဲရရှိလိုပါကထိုနည်းလမ်းများကအကျိုးရှိမည်မဟုတ်။ယခုရေးသားလိုက်တဲ့စည်းကမ်းချက်များအတိုင်းလိုက်နာခြင်းသည်သာတင့်အတွက်အကျိုးဖြစ်တွန်းပွဲရရှိ၏။ကျွန်ုပ်တို့အနေဖြင့်တင့်သားအားပြန်လည်ပေးရအတွက်တင့်တံမှာဒေါ်လာငွေ1500ကိုရလိုသည်ထုံငွေကိုအီစာထဲ၌ဖော်ပြထားသည့်နေရာသို့တကောင်ရံတွင်လာရောက်ပေးပို့ရမည်အကယ်၍ရင်းစည်းကမ်းတိုင်းလိုက်နာမည်ဆိုပါကကျွန်ုပ်တို့ကပြောသည့်အတိုင်းလက်ခံသဘောတူကြောင်းစာတစောင်ရေး၍လူတစ်ယောက်အားယနေ့ည8:00ခွဲတိတိတွင်ပို့ခိုင်းလိုက်ပါလာသည့်အခါအောက်ပါလက်ညွန်ချက်ကိုသတိပြုလိုက်နာပါ Popular Group ရာသို့သွားတဲ့လမ်းတိုင်းလိုက်လာ၍ဈေးခွက်ချောင်းကိုဖျက်မိတဲ့အခါဂိုက်ဒီယာခန့်အကွာမှာဂျုံကင်းကြီးရဲ့ညာဘက်ဘေး၌ပေါက်နေတဲ့တစ်ပင်ကြီး၃ပင်ကိုတွေ့ရပါလိမ့်မယ်ထိုပင်ကြီးများရဲ့တတရတစ်ပင်နဲ့မနက်ချင်းဆိုင်ရှိဂျုံကင်းချန်တိုင်းခြေရင်းမှာအသင့်ချထားတဲ့တစ်တာကြီးတစ်လုံးတွေ့ရပါလိမ့်မယ်စာဖို့သမားကအဖြေစာကိုထိုတစ်တာတွင်မှထည့်ထားပြီးအမြင့်ဆုံးဆမ်မစ်ရွာသို့ပြန်လည်ထွက်ခွာသွားမည်ဖြစ်ကြောင်းအကယ်၍သင်ဘက်မှကျွန်ုပ်တို့ဖော်ပြသည့်အတိုင်းတောင်းဆိုချက်များကိုမလိုက်နာဘဲသစ္စာဖောက်ဖျက်ရင်အထောက်ချင်းကြံစီခြင်းများပြုလုပ်ခဲ့ပါကသင်ရဲ့သားအားပြန်လည်မြင်တွေ့ရတော့မည်မဟုတ်ပေအကယ်၍သင်ကကျွန်ုပ်တို့တောင်းခံထားတဲ့ငွေကိုပေးပါကသင်သားအားသင်ထံသို့3 ရက်အတွင်းဘေးမတည်ရမခါဘဲပြန်လည်ဆက်ရအောင်ပို့ဆောင်ပေးမည်ဤတောင်းဆိုချက်များကိုဈေးစီရန်မကြိုးစားပါလိမ့်နှင့်ပုံထင်ရဆိုင်မြလူနှစ်ဦးကျုပ်ဟာဤစာကိုဒေါ်ဆက်လိပ်စာတက်ပြီးအိတ်ခတ်ထဲထည့်ယူလာခဲ့ပါတယ်ကျုပ်ကူကအထွက်ခါနီးမှာတရေလေးကလာပြီးပြောပါတယ်ခမရတော့နေတုန်းကျွန်တော်ကစကောက်လူတိုင်းကစားမယ်ခမရလည်းကစားနိုင်တယ်လို့ကျုပ်ကပြောပြီးပြီပဲမင်းကြိုက်တာကစားဖို့လို့ကျုပ်ကပြန်ပြောလိုက်ပါတယ်မစ္စတာဘေကမင်းနဲ့ကစားလိုက်မယ်မင်းကစားနည်းကဘာလဲကွာကျွန်တော်ကစကောက်တယောက်ပေါ့ဗျာကျွန်တော်ကခံတက်စီကိုမြင်းနဲ့ဆိုင်နေအင်ဒီယန်နေလာနေပြီးတော့အမြန်လာပြီးတည်င်ပို့တာကျွန်တော်ကအခုအင်ဒီယန်ကောင်းဆောင်မလုပ်ချင်တော့ဘူးစိတ်ကုန်သွားပြီအခုဆိုရှေ့ပြေးကင်းသမားစကောက်ဖြစ်သွားပြီအေးလေမင်းတဘောပေါ့မင်းချိန်တာကစားတာပဲငါတို့ကဘာပြဿနာမှမရှိပါဘူးမစ္စတာဘေကတော့မင်းနဲ့ကစားနိုင်မှာပါလို့ကျုပ်ကပြန်ပြောလိုက်ပါတယ်ဒီကစားနည်းမှာငါဘာလို့ရမှာလဲကွာလို့ဘီလ်ကကောင်းလေးကိုတန်တရာမကင်းနေမျက်နှာထားနဲ့ကြည့်ပြီးမေးပါတယ်ခမရမင်းလို့ရမှာလို့ကောင်းလေးကဖြေတယ်ခမရကလက်တည့်ချီတွေကိုလေးပတ်ထောက်ပေးရမှာဗျကျွန်တော်ကမင်းမပါဘဲနဲ့ခံထက်ကိုဘလို့လုပ်ပြီးလာလို့ရမှာလဲဗျဒီကောင်ကိုစိတ်ဝင်စားနေအောင်လုပ်ထားမှဖြစ်မယ်ဘီရီအဲ့ဒီတော့တီးခံလိုက်ပါကွာဒို့အစီအစဉ်ချောသွားအောင်တော့လုံမဖြစ်မှာလို့ကျုပ်ကဘီလ်ကိုသတိပေးရတယ်ဘီလ်ကလေးပတ်ထောက်လိုက်တယ်။သူ့ရဲ့မျက်လုံးတွေကတော့ထောင်ချောင်းမှနေတဲ့ရုံတငယ်မျက်လုံးတွေနဲ့တူးနေတယ်။ဟိတ်ကောင်မင်းရဲ့ခန္ဓာကဘလောက်ဝေးတယ်လဲလို့ဘီလ်ကတရေလေးကိုလှမ်းမိလိုက်ပါတယ်။မိုင်90ဝေးတယ်ဗျာလို့တရေလေးကဖြေတယ်။ခမည်းကခန္ဓာကိုအချိန်မီဒုံးဆိုင်ပြေးရမှာ။ကဲအခုပဲစမယ်ပြေးတော့။ပြပြဆူဆူနဲ့ကောင်လေးကဘီလ်ရဲ့ကြောဘော့ကိုပြေးပြီးခုန်လိုက်ပါတယ်။သူ့ချက်တော့နှစ်ဖက်နဲ့ဘီလ်နှစ်ဘေးကိုဆောင်းဆောင်ထိုးတယ်။ဒုက္ခပါပဲဆမ်များလို့ဘီလ်ကညီပါတယ်။မင်းမမြန်ပြန်မလာလို့တော့မဖြစ်ဘူးကွာ။အမြန်ဆုံးသာပြန်ခဲ့ပါ။ဒုငွေတောင်းတာများများသွားသလားမသိဘူး။တထောင်ကျော်ဆိုတော့လာမရွေးရင်ဘယ်နဲ့လောက်ကြမလဲ။ကျုပ်အနေနဲ့ဘာမှထပ်ပြောစရာမရှိလို့မပြောတော့ဘူး။ Popular Group ရဘက်သို့ထွက်လာခဲ့ပါတယ်။ရွာထဲကလူတယောက်ကပြောတယ်။ဆမ်မစ်တို့ကရွာလူကြီးဒေါ်ဆက်ရဲ့သားကလေးပြောက်နေတယ်တဲ့။ကျုပ်သိကျင်တာကအဲ့ဒါပါပဲ။ကျုပ်ကပါလာတဲ့စာကိုစာလိုက်အထိသွားပြီးထည့်လိုက်ပါတယ်။ကျင်းရစာတိုင်မူကမကြခင်ဆမ်မစ်ရွာကစပို့လူလင်ဟာစာတွေကိုလာယူတော့မှပါလို့တောင်ကျုပ်ကိုပြောပြလိုက်ပါသေးတယ်။ကျုပ်ကူကူပြန်ရောက်တော့ဘီလ်နဲ့တရေလေးကိုမတွေ့ဘူး။ကျုပ်ဟာဂူထဲမှာရောဂူရဲ့ပတ်ဝန်းကျင်မှာရောလိုက်ရှာတယ်။အစအနလည်းမမြင်မိဘူး။ဒါကြောင့်ကျုပ်ဟာဆေးတံကိုမိညင်ရင်အခြေအနေကိုစောင့်ကြည့်နေတယ်။နာရီဝက်လောက်ကြမှာတော့ခြုံတစ်ခုတည်းကချိုးချိုးချွတ်ချွတ်အတန်တွေကြားလိုက်ရပြီး
ဘီလ်ထွက်လာတာကိုတွေ့ရတယ်။သူ့နောက်မှာတော့ခြေတံမကြအောင်ဖြည်းဖြည်းလေးရှောက်လာနေတဲ့ကောင်လေးပြ။မျက်နှာကလည်းဆက်ဖြည်းဖြည်းနဲ့။ဘီလ်ကတော့ကြောက်ရွံ့ရောက်တော့ရက်လိုက်တယ်။သူ့ခေါင်းကအုတ်ထုပ်ကိုချွတ်လိုက်ပြီးလက်ကင်ဘဝနဲ့မျက်နှာကချွေးတွေကိုတုပ်နေတယ်။ကောင်လေးကတော့သူ့ရဲ့နောက်ရှိပေကွာလောက်မှာရက်နေတယ်။မင်းကတော့ငါ့ကိုသစ္စာပေါက်လို့ဆွဆဲတော့မှတေးကြနေပြီဆမ်လို့ဘီလ်ကပြောပါတယ်။ဒါပေမဲ့တငယ်ချင်းရဲ့ငါမတတ်နိုင်တော့ဘူးဟိုကောင်လေးဒီမှာမရှိတော့ဘူးငါဒီတရေလေးကိုအိမ်ပြန်ခန်းလိုက်ပြီမင်းပြောတဲ့အတိုင်းတီးခန့်ဖို့တော့ကြိုးစားခဲ့ပါတယ်မရဘူးဆမ်များတီးခန့်နေဆိုတာကလည်းအတိုင်းတာနဲ့ကွာအတိုင်းတာကိုကြော်သွားရင်လုံးဝမရတော့ဘူးအခုဘာတွေဖြစ်နေတာလဲကွာလို့ကျုပ်ကမေးလိုက်ပါတယ်သူကငါ့ကိုမြင့်လုတ်ပြီးစီတယ်ကွာလို့ဘီလ်ကပြောတယ်။ခန်းတက်ကိုမိုင်90ကျော်ခရီးကွာကြာကြီးစီတာ။အဲ့ဒီနောက်တော့တနားရီကျော်ကျော်လောက်သူမေးတဲ့မိကွန်တွေကိုငါကဖြေနေရတယ်။မေးတဲ့မိကွန်တွေကလည်းယူသွားလိုက်ပါတယ်ကွာ။ဘာတွေမှန်ကိုမသိဘူးတကယ်ရှာရှာပပောက်တွေ။အပောက်တွေထဲမှာဘာမှမရှိတာဘာကြောင့်လဲတဲ့ယူလိုက်ပါတယ်ကွာ။နောက်တော့လမ်းမကြီးတစ်ခုနှစ်လမ်းသွားလို့ရတဲ့ဟာကဘလို့ပုံနဲ့သွားလို့ရရလဲတဲ့။မျက်ဖြစ်နေကိုစိမ့်နေအောင်ဘာရင်နဲ့လှုပ်ထတာလဲတဲ့မင်းပဲစဉ်းစားကြည့်ကွာလူတယောက်ဟာအများကြီးခံနိုင်ရင်ရှိပါတယ်ဒါပေမဲ့ဒီတရေလေးနဲ့ကြတော့ခံနိုင်ရင်ရှိဖို့မလွယ်ဘူးငါသူ့အိမ်ကြီးကိုလဲဘင်းအောင်နာကဆုပ်ပြီးတရွတ်တိုက်ဆဲကိုလာခဲ့တယ်တောင်ပေါ်ကနေအောက်ရောက်တဲ့အထိတလန်လုံးငါကိုခြေထောက်နဲ့ကမ်းလာတယ်ငါလက်တွေကိုလည်းနှစ်ခါသုံးခါလောက်ကိုက်ခံရသေးတယ်ဒါပေမဲ့ဘာမှမလဲကွာငါကသူ့ကိုဆက်မစ်ကြွားပက်သွားတဲ့လမ်းကိုပြပြီးခြေတော်နဲ့တအားကန်ထလိုက်တာရှစ်ပေလောက်အကွာထီလွင့်သွားတယ်သိလားတို့တောင်းတဲ့ငွေကိုတော့အဆုံးခံရတော့မှာပဲဒူးအနေနဲ့တောင်းထားတဲ့ငွေကိုတော့အဆုံးခံရတော့မှာပဲငွေနဲ့လူတစ်ခုခုတော့အဆုံးခံမှဖြစ်မှာမင်းမဲစဉ်းစားကြည့်လေကွာငွေကိုအဆုံးမခံခြင်းရင်မင်းငွေချင်းကဟာအယူဆောင်ကိုသွားမှာသေးကြပြီကွာတို့တို့တောင်းထားတဲ့ငွေကိုလက်လို့ရမှာမလို့ဘေးကစိတ်ကောင်းဖို့မပေါ်ပါဘူးဒါပေမဲ့ဟိုတရေလေးဘေးရန်ကဝေးတော့မှာမို့သိပြီးစိတ်ချမ်းသာနေပုံရပါတယ်သူ့ရဲ့မျက်နှာကအတော်ပင်ကြည်လင်နေပါတယ်အချိန်နေမှန်ကိုမြင်နေရတဲ့ကျုပ်ကလည်းသူ့အတွက်စိတ်မကောင်းပါဘူးဒီမဲ့ဘယ်မင်းတို့မျိုးထဲမှာနှလုံးရောဂါဖြစ်နေတဲ့လူတွေရှိသလားလို့ကျုပ်ကမေးမိပါတယ်မရှိဘူးကွာလို့ဘီလ်ကပြန်ပြောပါတယ်တို့မျိုးထဲမှာငှက်ဖျားရောဂါတွေတော့ရှိတယ်မင်းဘာဖြစ်လို့မေးတာလဲတဲ့အေးကွာဒီလိုဆိုရင်တော့မင်းရဲ့နောက်ကိုလှည့်ကြည့်လိုက်စမ်းပါလားလို့ကျုပ်ကပြောလိုက်ပါတယ်ဘီလ်ကနောက်ကိုလှည့်ကြည့်လိုက်တယ်။ဟိုတရေလေးရနေတာကိုလည်းမြင်ရော။သူ့ရဲ့မျက်နှာကဖြူဖက်ဖြူရော်ဖြစ်သွားပြီးတခါတည်းမြေကြီးပေါ်ကိုချစ်ပြည့်တဲ့ဖြစ်ထန်ချလိုက်တယ်။သူဟာမျက်ပင်တွေပေါ်ကောင်းဆိုင်ကြပြီးငေးကြောင်ကြောင်ဖြစ်နေပါတယ်။တနအိနီးပါးလောက်မလုံမရှက်ထားနေတဲ့ဘီလ်ကိုကြည့်ပြီးကြောက်ဆိုရင်းသွားပါတယ်။မတော်တဆစိတ်ဖောက်ပြန်သွားရင်ခက်လာကြည့်ရဲ့လို့တွေးပြီးစိတ်ပူနေမိပါတယ်။ချက်ချင်းမဲ့ကျုပ်ကကျုပ်တို့အစီအစဉ်ဟာမကြခင်အဆင်ပြေသွားမှာမလို့ဆင်းရဲစရာမရှိကြောင်းကျုပ်တို့စာကိုရရင်ကောင်လေးရဲ့အဖေစီကငွေဟာဒီညတကောင်ရံမှာရောက်လာဖို့ရှိကြောင်းပြောပြပြီးသူ့ကိုဖြောင်းပြခဲ့ပါတယ်ဒီလိုနဲ့ပဲဘီလ်ကသူ့ရဲ့စိတ်ကိုပြန်ထိန်ပြီးထန်နေရကနေထလာပါတယ်ကောင်လေးကိုကြည့်ပြီးခပ်ပြုံးပြုံးခက်မက်မက်မျက်နှာထားနဲ့နှုတ်ဆက်လိုက်ပါတယ်ပြီးတော့သူ့အမောပြေသွားရင်ကောင်လေးနဲ့ရုရှားဂျပန်စစ်တိုက်တန်းကစားမယ်လို့ကတိပေးပါတယ်ကျုပ်ကတော့ကျုပ်ရဲ့အစီအစဉ်တိုင်းအနောက်ရှက်မရှိပဲငွေရဖို့ကသာအဓိကထားပြီးစဉ်းစားနေပါတယ်သူတို့စီကအပြေလာပေးဖို့တတ်မှတ်ထားတဲ့သစ်ပင်ကြီးကလက်မကြီးနဲ့ကပ်နေပါတယ်လေးဘက်လေးထဲမှာလည်းလက်ကွင်းနေပဲရှိတယ်အဲ့ဒီတော့တကယ်လို့ရဲတွေခေါ်လာရင်အဝေးကြီးကမြင်နိုင်တယ်ဒီကောင်လေးလက်ကွင်းနေတဲ့လက်မကြီးကိုမဖြတ်ပဲသစ်ပင်ကြီးကိုရောက်မလာနိုင်ဘူးဒီတစ်ချက်ဟာကျုပ်တို့ဘက်ကအသာစီးရထားတဲ့အချက်ပြဒီလိုနဲ့ပဲညရှိနိုင်ရွယ်တိတီမှာကျုပ်တို့ကအဲ့ဒီချိန်ထားတဲ့သစ်ပင်ကြီးပေါ်တက်ပြီးပုံနေကြပါတယ်ဆလာပိုးတဲ့ကံကိုဒီနေရာမှာစောင့်နေတာအကောင်းဆုံးပေါ့ဗျာသတ်မှတ်ထားတဲ့အချိန်အတိကျပဲပြောတငယ်လေးတယောက်ကစပိန်တစီနဲ့ရောက်လာတယ်ကျုပ်တို့ခြားထားတဲ့တတားတွေကိုစက်ကူလေးကလေးထည့်ပြီးချက်ချင်းပဲဆက်မစ်ဒရဘက်သို့ပြန်သွားပါတယ်ကျုပ်ကသစ်ပင်ပေါ်မှာထိုင်ပြီးနောက်ထပ်တစ်နာရီတိတိစောင့်ကြည့်နေတယ်နောက်ကြောင့်ရှိမရှင်ကြည့်အောင်မှဖြစ်တာဗျဒီလုံမျိုးကစစ်စစ်တေချာမှဖြစ်တာမဟုတ်လားတနားကြီးလဲကြောရောကျောက်ဟာ
နှင့်ဘောကရှော့ဆင်လာခဲ့တယ်။တစ်သားတွေကစာကိုကပြားကရယူပြီးဂူဘတ်သို့ပြန်လာခဲ့ပါတယ်။ဂူထဲမှာထွန်းထားတဲ့ဖျောင်းနိုင်မင်းနဲ့စာကိုအော်ဖက်ပြရတယ်။စာရဲ့အဆိုကတော့ထင်ရဆိုင်မဲ့လူနှုတ်ဦးထံသို့လူကြီးမြမြခမခမတို့စာတိုင်းမှာထည့်ပေးလိုက်တဲ့စာကိုကျွန်ုပ်ဒီနေ့ပဲရပါတယ်။ကျုပ်သားအတွက်ငွေဘလောက်ပေးပြီးရွေးရမယ်ဆိုတာကိုသိပါတယ်။ခမတို့တောင်းထားတဲ့ငွေကအနှဲငယ်များလုံးနဲ့လို့ကြုတ်ထင်ပါတယ်။အဲ့ဒီတော့ကျုပ်ဘက်ကအကြံတစ်ခုပြုပြရစေ။ဒီအကြံကိုခမတို့ကလည်းလက်ခံကြမှာပဲလို့ကျုပ်ယုံကြည်နေပါတယ်ခမ။ခမတို့အနေနဲ့ကျုပ်သားဂျွန်နီကိုအိမ်ပြန်ပို့တဲ့အခါကျုပ်တို့ကိုငွေသားဒေါ်လာ250တိတိပေးပါ။အဲ့ဒီမှသာကျုပ်သားကိုခမတို့လက်ထက်ကပြန်လဲလွှဲပြောင်းယူဖို့ကျုပ်သဘောတူမှာပါ။တကယ်လို့လာဖို့မယ်ဆိုရင်လည်းညဘက်ကျမှလာဖို့ပါ။ကျုပ်ရဲ့အိမ်နီးနားချင်းတွေကကျုပ်သားကိုပျောက်သွားပြီလို့ယုံကြည်နေကြတာပါ။ကျုပ်သားကိုခမရတို့ကပြန်ပို့တာကိုမြင်သွားရင်တော့ခမရတို့ကိုသူတို့ကအန်တရယ်တစုံတစ်ခုပေးလာနိုင်ပါတယ်။အဲ့ဒီအချိန်ကျရင်ကျုပ်လုံးဝတောင်းဝန်ယူနိုင်မှာမဟုတ်ပါ။လေးစားသွားဖြင့်ဒေါ်ဆက်အတော်ကိုလူပွားဝါတဲ့ခွေးသခိုးကြီးပါလား။ဒီကောင်ကြီးကငါတို့ကိုစော်ကားမော်ကားပြူတာ။စကားမဆုံးခင်ကျုပ်ကဘေးရဲ့မျက်နှာကိုတစ်ချက်လှမ်းကြည့်လိုက်ပါတယ်။ကျုပ်စကားကိုမဆက်နိုင်တော့ဘူး။သူမြခွက်ကမျက်နှာတေးလေးနဲ့ပြကျုပ်ကိုကြည့်နေတဲ့မျက်လုံးတွေကတခါတရံတောင်းမှန်နေတယ်လို့လို့ပဲငါတောင်းမှန်ပါတယ်ဆမ်မြဲလို့သူကပြောပါတယ်ဒေါ်လာ250ဆိုတာဖိလောက်တဲ့ငွေမဟုတ်ပါဘူးတကယ်ချင်းရတို့မှငွေရှိနေတာပဲဟိုတရေလေးကိုနောက်ထပ်တညသိပ်ဖို့ဆိုတာအင်မတန်ကြောက်စရာကောင်းပါတယ်ဒီကောင်လေးလှုပ်ပုံကြောင့်ငါဟာအယူထံကိုသွားရမှာတေးကြတလောက်ဖြစ်နေပါတယ်ကွာဒီချိန်မှာမစ္စတာဒေါ်ဆက်ကအလွန်ရံ့ရောတယ်လို့ငါထင်ပါတယ်။ဒီလောက်ငွေကလေးတောင်းတာဟာဒို့အပေါ်ညှတာထောက်ထားရကြပါတယ်။အဲ့ဒီတော့တငယ်ချင်းရယ်စိတ်ကူးမှုလွဲပါနဲ့။အခါအခွင့်ကြုံတော့သူ့အကြံပြုချက်နဲ့ကံလန်းချက်ကိုလက်ခံလိုက်ပါကွာ။လက်ခံမယ်မဟုတ်လားဟင်နဲ့။အမှန်တိုင်းဝန်ခံရမယ်ဆိုရင်တော့ငါကိုယ်တိုင်လဲဒီတရေလေးကြောင့်စိတ်တွေနှောင့်နှေးတာပါပဲဘီလီယာလို့ကျုပ်ကပြန်ပြောလိုက်ပါတယ်။တကယ်တော့ဒီကောင်လေးကိုဒီညပြန်ပို့ပေးလိုက်မယ်။သူ့ဖေတောင်းတဲ့ငွေကိုလည်းငါပေးလိုက်မယ်။အဲ့ဒီညမှာပဲဟိုတရေလေးကိုကျုပ်တို့ပြန်ပို့ပေးလိုက်ကြပါတယ်။မပြန်ပါဘူးလို့နေလို့ကျုပ်တို့မှာအပင်ပန်းခံပြီးချုံမော်နေရသေးတယ်။သူ့ဖေကသူ့အတွက်ငွေနာကိုရိုင်ဖယ်တစ်လက်နဲ့လူနေရစီးရဲ့လွှာချင်းဖက်နဲ့တရံဝဲထားကြောင်းလိန်ညာပြောရပါသေးတယ်။မနှက်ပြန်ကြလို့ကျုပ်တို့ဝဲဝင်လိုက်ထွက်ရင်သူ့ကိုဘာလာခေါ်မယ်လို့လည်းကြတိပေးကြရပါသေးတယ်။ကျုပ်တို့မစ္စတာဒေါ်ဆက်အိမ်တကားကိုခောက်နေတဲ့အချိန်ဟာည7နာရီထိုးနေပြီ။အမှန်တော့မူလအစီအစဉ်အတိုင်းဆိုရင်ဒီအချိန်မှာကျုပ်ဟာတစ်ပင်ကြီးအောက်မှာချထားတဲ့တစ်တာတဲကဒေါ်လာငွေ1500ကိုနှာယူနေပြီပေါ့ဗျာ။ဒါပေမဲ့အခုတော့ကျုပ်လူဘီလ်ကဒေါ်လာငွေ250ရွေးချင်းစီရေးတွက်ပြီးဒေါ်ဆက်ရဲ့လက်ထက်ကိုထည့်ပေးနေရပါတယ်။ကျုပ်တို့သူ့ကိုထားပြီးပြန်သွားမယ်ဆိုတာကိုလည်းသိရောဟိုကောင်လေးကဘီလ်ရဲ့ချက်တော့ကိုဆွဲပြီးမြော့တွေ့တယ်လို့တွေ့ထားပါတယ်သူ့အဖေကသူ့သားကိုဘီလ်ချီကတဖြည်းဖြည်းချင်းဆွဲခွာနေပါတယ်နောက်ဆုံးခွာလို့လည်းရတော့သူ့သားကိုတအားချုပ်ထားရပါတယ်ခမရသူ့ကိုဘယ်လောက်ကြကြချုပ်ထားနိုင်မလဲလို့ဘီလ်ကမေးလိုက်ပါတယ်ရပါတယ်အချာကြီးခြင်ထားလို့ရပါတယ်တဲ့ဒါပေမဲ့တေချာပေါက်ပြောနိုင်တာကတော့သူ့ကိုချုပ်10မိနစ်လောက်တော့ချုပ်ခြင်ထားနိုင်ပါတယ်10မိနစ်ဆိုရင်မစိုးဘူးချုပ်တို့အတွက်လုံလောက်တယ်လို့ဘယ်ကပြန်ပြောပါရဲ10မိနစ်တွင်ကျွန်တော်ဟာအလဲပိုင်းတောင်ပိုင်းအနောက်အလဲပိုင်းပြည်နယ်တွေကိုဖြတ်ပြီးကနေဒါနိုင်ငံနယ်စပ်မြို့မရရအောင်ဒုံဆိုင်သွားပါမယ်တဲ့စကားဆုံးနာတဲ့တပြိုင်နဲ့ဘီလ်ဟာအမောင်တို့ကိုဖြတ်ပြီးပြေးသွားလိုက်တာလေးထက်တောင်မြင်မယ်ထင်တယ်ကျုပ်သူ့ကိုမီအောင်ဒုံဆိုင်လိုက်ပြီးမှမမီဘူးဗျသူကကျုပ်ရဲ့ရှေ့တမိုင်ခွဲလောက်ထိရောက်သွားပြီကျွန်မတို့ရဲ့မြန်မာနိုင်တိုင်းစတိုရီကျူးချန်နယ်ကလေးကိုအခုလိုနားဆင်နေတဲ့အတွက်ကျေးဇူးတင်ထူးရှင်ရှိပါတယ်ရှင်ကျမမနီလာပါ